အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မေးသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်ထွန်းရဲ့2023ခုနှစ်နှစ်နှစ်လပိုင်းဖေဖော်ဝါရီလအတွက်တစ်လစာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပုံတော်တော်ဆရာကြီးရန်တိုင်ထွန်းရဲ့2023ခုနှစ်နှစ်လပိုင်းတို့မဟုတ်တဖို့တွဲလာအတွက်တစ်လတာဟောဆန်းကြီးကိုကျွန်တော်တို့ရဲ့မေသိင်္ဂါ channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးရန်တိုင်ထွန်းရဲ့ဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မေသိင်္ဂါ channel ကို subscribe နဲ့ပြီးအားပေးသွားကြပါနောက်တင်ပြဘေးလင်ဟောဆန်းများအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနာကခေါလောင်းလေးကိုတောင်းခနဲမီအောင်တစ်ချက်လောက်တော့ထိပ်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မေသိင်္ဂါ channel ကနေဗီဒီယိုဆရာကြီးများရဲ့ဟောဆန်းများကိုအမြဲတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလက်ရန် share လေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်ထွန်းရဲ့2023ခုနှစ်နှစ်လပိုင်းတဖို့တဲ့လအတွက်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးသောပရိသတ်များကျမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးများကြီးတင်ပါတယ်ခင်ဗျာညာရကံကြမ်းမှာကန်စားတာဟော့စတန်လေးတစ်ခုကိုလွင့်ထူဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်2023ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘူထွဲလာရဲ့ကန်ကြမ်းမှာကန်စားတာတွတ်စီရဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ့်အစီအစဉ်လေးပဲဖြစ်ပါတယ်လိုင်းရန်ရှယ်ပေးတဲ့မိတ်ဆွေများကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထက်မင်းရှင်များအားလုံးကိုစိတ်နှဖျားကျမ်းမှာချမ်းသာတော်မူကြပါစေလို့ပနမဆုံးမကောင်ဆိုတော့မြတ်တာပို့တာအတ္တနော်အခုဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်တလစာဘေးရင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါတနင်္ဂနွေသားသမီးများခင်ဗျာဓဘောတွဲလာမှာတနင်္ဂနွေသားသမီးများရဲ့ကံကြမ္မာကံစတာဆက်ဆက်တာအခိုက်မှာအိမ်နောင်ဤပရိပကနဲ့ပတ်သက်ပြီးရင်ဆိုင်ဖြည့်ရှင်းရတတ်တယ်လင်ကွဲမရောက်ခွဲပြဿနာဖြည့်ရှင်းရတာမျိုးတွေကြောင့်တွေ့ဖို့စားတာရှိနေတယ်ထင်ရောင်ထင်မှားဖြစ်တတ်တာငွေအကြေးကိစ္စရဲ့နဲ့ပတ်သက်ပြီးတတိထားပြီးလုပ်ငန်းစီးပွားလုပ်ကံရမယ်စီးပွားရေးပစ္စည်းယုံရင်မှုလေးတွေကြုံတွေ့ရတတ်တယ်အာမခန္ဓာလူမှုရေးကိစ္စရောင်မဝယ်မကိစ္စအထုတတိထားရမယ်ညီရနဲ့ပတ်သက်တာရောင်ကြီးဝယ်ရေးကိစ္စရက်တွေနဲ့ပတ်သက်တာတတိထားရမယ်ရေလုံငန်းစားတောက်ကုန်လုပ်ငန်းရောင်ကြီးဝယ်ရေးကိစ္စရက်နဲ့ပတ်သက်တဲ့အကန့်ကဏ္ဍတွေမှာအဆင်ပြေနိုင်မယ်လက်တော်တတိထားမှာကသောတာမြန်နဲ့စိတ်တွေတန်တရာစကားပွားများတာတွေလူမှုရေးပြဿနာနဲ့ပတ်သက်ပြီးတော့သတိပြုရလိမ့်မယ်ဒီလာမယ်လာထဲမှာပေါ့နော်တဘူထွက်လာမှာဆိုရင်ခနေ့ဆိုရင်တဘူထွက်လာစန်းတရစတယ်တဘူထွက်လာစန်းတရစနေအစတဘူထွက်လာခွဲစနေအဆုံးမှာသတိထားပြရမှာလေးဒီဆရာမြတ်တာရက်ခံချက်တယ်အချိုးပင်နေတဲ့အဖြစ်အင်္ဂါသားသမီးဇာတာပရိသားသမီးတို့နဲ့စတူရှယ်ယာလုပ်ငန်းစီးပွားလုပ်ကင်ခြင်းကိစ္စရက်တွေမှာတဘို့တွဲလာမှာအကျိုးပေးမယ်ကုသိုလ်ကံလို့လည်းကောင်းပါမယ်လုပ်ငန်းစီးပွားကြီးတွေကောင်းကျိုးဖြစ်ထွန်းမယ်အတေကအဖြစ်တော့အိမ်ချမ်းမြေတို့ကိစ္စရက်နဲ့ပတ်သက်ပြီးသတိထားရမယ်အိုခွဲအိမ်ကောင်ခွဲနေခွဲမရခွဲဖြစ်တတ်တယ်မိဘမောင်နှမသားချင်းဦးကြီးတော်ကြီးအိမ်တော်ရဲ့မှာပရိပခဖြစ်တတ်တယ်လင်ခွဲမရခွဲဖြစ်ရတတ်တယ်စိတ်ဆိုးတာမသိမပြတာမပြေမလဲဖြစ်တာမျိုးကြုံတွေ့ရပါစေဆိုပြီးစာထားမှာယာတိချူစိတ်နှက်ခတ်တယ်မှာပေါ်ပြနေတဲ့အတွက်ရန်ငင်းတွေသားသမားအိမ်အောင်ရင်းနဲ့ပတ်သက်ပြီးတော့အထုတရီထားမယ်စီးပွားရေးလုပ်ငန်းကတော့ဆွမ်းနာဆရာပြောသွားတဲ့စာတော့ကုန်လုပ်ငန်းရေလုပ်ငန်းနဲ့ပတ်သက်တဲ့လုပ်ငန်းကြီးရတယ်မှာအဆင်ပြေမယ်အိမ်အောင်ကြီးကတော့လုံလုံချာချာတဘူထွက်လာမှာစာတာညံ့နေတယ်တမီးစားကြီးမိသားစုကြီးမသိမမြတ်တာနားလည်မှုလွဲမာတာအစ်စ်တဲ့ကြုံတွေ့ရတတ်တာစိတ်တန်ရာတွေရိုက်ခတ်တာစိတ်တော့ကဖြစ်စည်းတာအတွေးများတာကြုံတွေ့ရတတ်တယ်အိမ်မှာဆိုးတယ်မှတ်တတ်တယ်စိတ်ညစ်စိတ်ချုပ်တွေကြုံတွေ့ရတတ်တယ်ဘလော့ဖန်စေတနာကောင်းပြီးကုသိုလ်ကံကောင်းပြီးဆောင်ရွက်ဆောင်ရွက်ကုသိုလ်ကံကြီးမိသားဆိုရင်အစင်မပြေတဲ့အကန့်ကဏ္ဍလေးတွေကြုံတွေ့ရတဲ့အခိုက်တကာလာလေးဖြစ်နေတဲ့အတွက်ဆရာရဲ့ဗီဒီယိုထမင်းရှင်များအထုတက်လဲခရူးဆိုင်ပေးနိုင်စေဖို့တရေပြုံးနိုင်ဖို့ဆရာနဲ့မေတ္တာရက်ခံလို့လေဆရာပြောဆရာအနေနဲ့ဆွေးနွေးကြည့်တဲ့အခါမှာဇာတာယာတိနဲ့ခတ်တယ်ကြည့်တာအခိုင်မှာဆိုလို့ရှိရင်ဂျာမားရေးဇာတာဂျာမားရေးမှာဆိုလို့ရှိရင်ဆရာအနေနဲ့ဇာတာယာတိဂျိုစင်းနဲ့ခတ်တယ်ကြည့်တာအစာအိမ်အကျော်ရှင်သွေးလီလေဖန်သတိထားလာဆိုင်ရမွေးတဲ့ဖားတဲ့ဇာတာရှင်များပုံမှန်ပြီးသတိပြုရမယ်
လာပြီးညောနောက်ပိုင်းဝိဖာတဲ့စာတာရှင်နေဆိုလို့ရှိရင်ကြားမိုက်မှာစိုးမမှုမရှိပါအဓိကလာဆန်းရက်ကြဘိုတော်လာဆန်းတရက်ကနေကြဘိုတော်လာပြီးဝိဖာကာလမှာပုံမော်ပြီးသတိထားရမယ်တန်တယ်များတယ်ပြဿနာစာတာတွေကြောင့်တရားတက်တယ်လုံမင်းကိစ္စတွေဖြည့်ရှင်းရမယ်ဒါလေးသတိထားပြီးဖို့ဆရာအနေနဲ့အထွတ်မြတ်တာရက်ခံလို့တယ်အကျိုးပေးကိင္ကနာအဖြစ်ဇာနေနာစာတာဆက်ဆက်တာမှာဆိုလို့ချင်း၃ညခဏ၆ခဏ၄ခဏတို့ကအချိုပိတ်လိမ့်ဒါပဲလားလေအခုလာမယ်တဘိုထွဲလာလာစံတရက်ကနေလားခွေနေအတွင်းမှာအချိုပိတ်လိမ့်အချိုထုမှာအချိုပြုမှာအချိုပိတ်ပါလိမ့်မယ်လို့ဇာမေတ္တာရက်ခံကြတယ်တဘိုထွဲလာကံကြမှာကံစာတာအချိုပြုအောင်တဘိုထွဲလာစံတရက်မှာတဘိုထွဲလားခွေနေအတွင်းကိုရမွေးနဲ့တန်င်းငွေနေများရုံရုံချင်းချင်းလေးလေးလနဲ့တတ်တလော့တံပေါက်တပွဲတန်ဃာတော်ယဟန်သူမြတ်တို့တော်၎င်းမဲ့အိဖျားတော်၎င်းတဘိုအတွက်လာစားဒီကနေ့စတဲ့နဲ့တရက်ကနေနားခွက်ထင်လို့ပြလို့ကြတန်င်းငွေသားသူများစားရဗေဒီမေထမင်းရှင်များမနာဖြစ်ကလာစားနှစ်ရက်နေမှာဆိုရင်လည်းပဲမပြတ်မခွက်လူတန်းလို့ရပါတယ်မနာဖြစ်ကလာစားနှစ်ရက်နေမှာဆိုလို့ရှိရင်တန်င်းငွေသားသူများတဘိုအတွက်လာကံကြမ္မာကံတို့လက်တို့လုပ်ငန်းစည်းဝါတို့အစဉ်ပြေချင်ပါဆိုရင်တတ်တလို့တံပေါက်တပွဲဖျားချင်တော်မြတ်ကိုကတ်လို့မယ်တဏှာဖြင့်မရှိစင်ရနှမ်းပါသူတဏှာဖြင့်ခင်မင်းတော်မိတ်ဆွေတို့တဆုံတူတယောက်ကိုပေးလို့လို့ရပါတယ်လို့ဇာတိနာကလည်းမြတ်တော်ရက်ခံပြားစေအနယ်လေးစိတ်မြစိတ်ဒေါသစိတ်နဲ့နဲ့ဆော့ချဖို့လုံမယ်ရည်ရွယ်ချက်တွေအောင်မြင်မယ်ဤသားဆိုရဲနဲ့ပတ်သက်ပြီးကောင်းကျိုးကျေးဇူးတွေခံစားရဖို့စတာရှိလုပ်ငန်းရေးပိုင်းဆိုင်ရာမိသားစုရဲ့ပိုင်းဆိုင်ရာအတောင်လဲတွေကြုံတွေ့မယ်တိုက်တာစအောင်ဆက်ရန်တရားဝယ်ယူခြင်းပိုင်းဆိုင်ခြင်းအကျိုးချေတို့ခံစားရမယ်ဆက်ရန်တရားဆက်ကရိယာတွေနဲ့ပတ်သက်ပြီးတော့အကျိုးပြုပါလိမ့်မယ်ဒါဆရာရဲ့ဖေးတင်မေးထမင်းရှင်များခွန်ရဲ့သားသမီးများထက်ကတန်ငင်းနေသားသမီးရဲ့ကံကြမ္မာတဘိုထွက်လာရဲ့အကျင့်များကိုဆရာအနေနဲ့ဆွေးနွေးဟောပြောပေးသွားခြင်းပဲဖြစ်ပါလေမင်္ဂလာပါဆရာရဲ့ဖေးတင်မေးကမင်းရှင်များတနင်္ဂနွေသားသမီးအားလုံးကိုယ်စိတ်နှပြကြမှာချမ်းသာတော်မူကြပါစေလို့ဆုမောကောက်ဆိုတာမြတ်တာဘုရားအပ်ပါလေမင်္ဂလာပါဘုရားတို့ရဲ့မေတ္တာခြင်းတွေကနေကျွန်တော်တို့မေတ္တာခြင်းတွေကနေကျွန်တော်တို့ရဲ့မေတ္တာခြင်းတွေအားဆိုရင်ဒီဟောမြတ်ကိုပူဇော်ပြီးပြန်ဆက်ပေးတဲ့ခြင်းတွေညာဘာသာဝင်တော်ရဲ့ခြင်းတွေကိုညာပါနောက်နေ့ဟောကများအမြဲတမ်းဆင်နေရတဲ့မိသားစုအပေါင်းတွေကိုတောင်းလဲမြောင်းချီတော်ဖို့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါတယ်